မြမဂီတာကိုပေါင်ပေါ်မှာတင်ပြီးပပဝင်လို့အမီရတဲ့ရှေးအောင်တချင်တပုတ်ကိုကျွမ်းကျင်စွာတိခတ်သီဆိုနေသူကတော့တချင်ကဇသပင်လောကမှာထင်ရှားခဲ့တဲ့ရန်ကုန်ဦးစိန်ကိုပေါ့ပါဒီတန်စနေကြားမှာသူ့ဘဝကိုနှမြုပ်ရင်းဖြစ်တန်းလာတာအခုဆိုရင်အသက်88နှစ်ရှိပါပြီသူဟာဂီတာမက်ဒလင်ပြယောနဲ့ကီးဘုတ်တို့ကိုကျွမ်းကျင်ပိုင်နိုင်စွာတိခတ်နိုင်သူပါအသက်15နှစ်သားအရွယ်ကစပြီးမန္တလေးမြို့ကပန်ထွာကျောင်းမှာ3နှစ်ကြာလေ့လာတင်ခဲ့တဲ့ဦးစိန်ကိုကိုဟာမြမယူရအကောက်ကိုလည်းအခုချိန်ထိဟန်ချက်ညီညီကပြနိုင်ပါတယ်ဦးစိန်ကိုကိုဟာ1965ခုနှစ်မှာအမျိုးသားအကနဲ့ပထမဆုံးရရှိခဲ့ပြီးနိုင်ငံတော်အဆင့်ရွှေတစိမ့်စုရရှိခဲ့ပါတယ်အဲ့ဒီနောက်မှာတော့မုံရွှေဇကားမှာမင်းသမီးခင်တန်းနှုနဲ့အတူတွဲဖက်ကပြခဲ့သူလည်းဖြစ်ပါတယ်ဒါအပြင်ရန်ကုန်စင်ကိုကိုဆိုတဲ့နာမည်နဲ့ဇသပင်ထူထောင်ပြီးနိုင်ငံတော်နှစ်ပေါင်း20ကျော်လှည့်လည်ကပြခဲ့ပါသေးတယ်ရန်ကုန်တိုင်းစောကာရည်တီးပြိုင်ပွဲတွေခရိုင်ဆင့်ဂီတာအတီးပြိုင်ပွဲတွေမှာစုတွေမကြာခဏရရှိခဲ့သူပါသူရရှိခဲ့တဲ့စုတစိတ်တွေနဲ့ဂုံပြုမှတ်တမ်းတွေမှာကတ်နေတဲ့ဖုန်တွေကိုပုတ်သက်ရင်းတချင်ကသူ့ရဲ့အောင်မြင်မှုအပေါ်ဂုံးနေသူတယောက်ပါကိုကကာကျော်ပေါင်း40လောက်ကိုနှစ်ပါးစွာအဲနရီထဲမှာမြိုင်းတာထဲမှာကပြီးအပီးသက်ပေါ့နှခမ်းသိဟင်းဆိုတက်မြင်းချလိုက်ပီးသက်ကလည်းကြိုက်ရင်လက်ကိုပြောအရင်ထဲမှာဝင်းတာတော့ကိုချင်းစာကြည့်လူတိုင်းသိမှာပီတိကြီးအဲ့ပီတိစားရတာကဗီတာမင်အားသေးတဲ့အားရှိတယ်ဗျအမှုပညာသမားတယောက်ရဲ့ခံစားချက်1988ခုနှစ်နောက်ပိုင်းအုပ်ချုပ်သူတွေကပွဲမိတ်တွေခွင့်ပြုမပေးတော့လို့သူမြင်လို့တဲ့သတ္တပင်လောကကနေလမ်းဘေးဈေးတဲ့ဘဝရောက်ခဲ့ရပါတယ်88 89 90 91ခုနှစ်မှာအသားတော့ရေခဲကြောင်းရောက်ရနာနာသီးစိတ်ဖျက်သည့်ခေါင်းဆောင်မင်းသားကြီးအဝပြက်သွားပြီမလွယ်ပါဘူးမိသားစုတစုံရဲ့1992ခုနှစ်မှာတော့မြို့သစ်စီမံကိန်းလုပ်မယ်ဆိုတာကြောင့်သူနေထိုင်တဲ့တောင်းကလာပါမြို့နယ်ဘီလီဒရာအနီးကကျူးကျော်ရက်ွက်တွေဖယ်ရှားခံရပြီးလက်ရှိနေထိုင်တဲ့တိုင်တရာမြို့နယ်19ရက်ွက်ကိုပြောင်းရွှေ့ခဲ့ရပါတယ်ဇသပင်လောကကိုသူကြောခိုင်းခဲ့ပေမဲ့တက်ကြွတဲ့ဂီတပညာနဲ့ဆိုင်းဝိုင်းတစ်ခုထူထောင်ခဲ့ပါသေးတယ်ဒါပေမဲ့ခေတ်ပေါ်တူရိယာတွေထုံးကလာတာကြောင့်ဆိုင်ဝိုင်းဟာရန်သူနေပါလာလို့2019ခုနှစ်မှာဆိုင်ဝိုင်းကိုပြန်လည်ရောင်းချခဲ့ရပါတယ်အခုတော့ဘာလုံးမှမလုတ်ကင်နိုင်တာကြောင့်တမိငယ်ဖြစ်တဲ့မက်ခင်စောပြေတို့မိသားစုနဲ့အတူနေထိုင်ရင်သူတက်ထားတဲ့အမှုပညာတွေကိုမိတွေနဲ့စိတ်ဝင်စားတဲ့လူငယ်တွေကိုလက်စစ်ကမ်းတင်ကြားပေးနေပါတယ်မက်ခင်စောပြေကတော့ဖခင်နဲ့တူအလှနဲ့မင်္ဂလာဆောင်ပွဲတွေမှာတချင်းတွေတီးဆိုပူးတယ်လို့ဖခင်ဖြစ်သူရဲ့အောင်မြင်မှုအပေါ်အမေကောင်းယူနေသူတယောက်ပါကို့အဖေနဲ့ပတ်သက်တာတော့ကောင်းယူတယ်ပေါ့ဘာပဲပြပြမအီဖေကနိုင်ငံကျော်မင်းသားဖြစ်ခဲ့တာ ਉਹ ကို့မိဘတယောက်လုံးကဒီအမှုပညာလို့ဝါသနာပါတဲ့ခါလုတ်တဲ့ခါကျတော့ဟွာကောင်းယူပါတယ်ဦးစင်ကူကူမှာသာသမီ၄ဦးထွန်းကားခဲ့ပြီးမိ9ဦးရှိပါတယ်အသက်28နှစ်အရွယ်ကိုဖုန်းနိုင်ကတော့ဦးစင်ကူကူရဲ့မိကြီးဆုံးပါนี่โจโลดิตูก็တော့အဖိုးဖြစ်သူရဲ့ကီးဘုတ်ပညာကိုသင်ယူတက်မြောက်ထားတယ်လို့ဂီတာပညာကိုလည်းလေ့လာသင်ယူနေတာပါကိုကတော့တကယ်အလုံးဝပါရမီရှင်ပဲအကုန်လုံးပြည်အောင်ပိုင်းနဲ့နားထောင်လိုက်တာနဲ့ဒီကူရီးယားတော်တော်များများနဲ့တိတက်တာကိုကတော့ပညာတက်တက်ကအကုန်သင်ပေးတာပဲဒါပေမဲ့ကျွန်တော်တို့ဥစ္စာမဲ့တော့အရင်မြင့်တော့ကိုသင်ပေးရတာပါကျွန်တော်တို့ပါရမီလည်းပြောရမှာပေါ့ကျွန်တော်ကကိုတင်ပေးတဲ့ဟာကိုအကုန်လုံးမရနိုင်ဘူး။ဦးစင်ကူကူဟာနောက်ဆုံးထွက်သက်အထိအမှုပညာပညာရဲ့နဲ့ပြောမို့ရင်ဘဝကိုကုံဆုံးမှုစံနာရှိသူပါ။သူ့ဘဝရဲ့လက်ကျန်ချိန်တွေမှာသူတက်ကြွထားတဲ့အမှုပညာကိုမျိုးဆက်သစ်လူငယ်တွေစီလက်ဆင့်ကမ်းသင်ကြားပေးပြီးသူ့ရဲ့အမှုပညာကိုပြန်လည်ပြသခွင့်ရဖို့လဲမျှော်လင့်နေစေပါရှင်။ဘာတော့စဉ်းစားလေမနေ့ဖင်ရလေတကယ်လို့ကွယ်ပြောက်သွားဖို့ဆိုတာ
ဝေးပါစေလို့ပဲဆုတောင်းအဲဒီတော်တွေမှာအခုတော့ဗျလူပညာများနိုးစုလေးတွေနဲ့ဗာနဲ့ဆောင်ပြီးပြောပြောရှင်လေးတွေဖြတ်သန်းပါသည်